အားလုံးကိုမင်္ဂလာပါဒီနေ့ရဲ့ဗီဒီယို topic ကတော့ကျွန်တော်တို့ဒီ Windows 11ပေါ့နော်နောက်ဆုံးထွက်တဲ့ Windows 11ကိုဒီ USB နဲ့ထည့်ပြီးတော့ဘယ်လို download လုပ်မလဲဆိုတဲ့ဟာပေါ့နော်ကွန်ပျူတာနဲ့ဘယ်လိုထည့်သွင်းမလဲဆိုတဲ့ဟာပေါ့နော်အဲ့တော့အခြေခံသမားတွေလည်းကြည့်လို့ရအောင်ပေါ့နော်ကျွန်တော် step by step အသေးစိတ်ရှင်းပြသွားမယ်တော့ကျွန်တော်ဗီဒီယိုလေးကိုပေါ့နော်အစနဲ့အဆုံးထိကြည့်ပေးပါလို့တိုက်တွန်းနေပါတယ်အဲ့တော့ channel ဟာကိုပေါ့နော်ကျွန်တော်လိုတဲ့ပစ္စည်းလေးတွေကိုကျွန်တော် description နဲ့ထည့်ပေးထားမယ်အဲ့တော့ channel ဟာကိုကျွန်တော်တို့ screen နဲ့ကိုကြည့်အောင်ပေါ့နော်ကျွန်တော်တို့ဒီဟိုပါပေါ့ computer screen ပေါ်မှာပေါ့နော်အဲ့တော့အရင်ဆုံးဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီ internet ထဲဝင်ပြီးတော့ဒီမှာ PC health check app ပေါ့နော်ဒါလေးပဲရေးပြီးတော့ဟောဒီမှာဒီ spotmicrosoft.com ပေါ့နော်ကျွန်တော် link နဲ့ထည့်ပေးထားမယ်ဒီထဲဝင်သွားလိုက်ဒီထဲဝင်သွားပြီဆိုရင်ကျွန်တော်တို့ဒီမှာဟောဒီမှာ install PC health checker app ပေါ့နော်ဒါလေးကိုနှိပ်လိုက်အဲ့ဒါနှိပ်လိုက်ပြီဆိုရင်ဒီ download PC health check up ပေါ့နော်ဒီဟာလေးပေါ့ဒီကောင်ကို download လုပ်လိုက် download လုပ်ပြီဆိုရင်ဒီကောင်ကိုတစ်ခါတည်း install လုပ်လိုက် yeah I have accept install finish အဲ့တော့ဒီဟာလေးဖွင့်လိုက်ပြီဆိုရင်ဟောဒီ check now ဆိုတာရှိတယ်ဒီ check now နှိပ်လိုက်ပြီဆိုဒီမှာဒီကောင်အကုန်လုံးဒီမှာအမတ်လေးတွေဒီမှာချစ်ထားတယ်ဆိုလားအစိမ်းအောင်လေးပြထားတယ်အဲ့ဒါဆိုကျွန်တော်တို့ကွန်ပျူတာတင်လို့ရတယ်လို့ပြောတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ Windows ကိုတခါတည်း download လုပ်ပြီးတော့ install လုပ်ရအောင်နော်အဲ့တော့ Windows download လုပ်ဖို့ဘယ်ကိုသွားမလဲဆိုရင်ဒီမှာ Windows 11 media tool ပေါ့နော်ဒီမှာသွားပြီးတော့ဒီ website လေးကိုတွားလိုက်ပါတွားပြီဆိုရင်ဒီမှာ create Windows 11 installation media ပေါ့နော်ဒီဟာလေးကိုကျွန်တော်တို့ download လုပ်မယ် download လုပ်ပြီးဒီကောင်ကိုဖွင့်လိုက်ပါဒီကောင်ကိုဖွင့်လိုက်ပြီဆိုရင်ဒီဟာလေးကို accept လို့နှိပ်လိုက်ပါဒီ accept ဆိုတဲ့ဟာလေးပေါ့နော်အဲ့တော့ဒီဟာလေးကိုဒီလိုပဲအမှတ်ချစ်လိုက်ပေါ့နော်အကယ်လို့ဒီ computer မှာပဲ install လုပ်မယ်ဆိုရင်ဒီဟာကိုအမှတ်လေးလိုချစ်လိုက်ဒီကောင်အမှတ်မချစ်ဘူးဆိုရင်ကျွန်တော်ရွေးရမှာဒီမှာအဲ့တော့ဒီကောင်ကိုအမှတ်ချစ်လိုက်မယ်ချစ်ပြီးတော့ next သွားမယ်ပြီးတော့ဒီမှာ USB ကိုရွေးလိုက်မယ်နော်အဲ့တော့ USB ကိုရွေးပြီဆိုရင်ဒီလိုမျိုး USB အနည်းဆုံး 8GB ရှိနေရမယ်နော်အနည်းဆုံး 8GB ပေါ့အဲ့တော့ဒီ USB ကိုကျွန်တော်ထည့်လိုက်မယ်ဒီတက်ကိုထည့်ပြီးတော့ဒါလေးပဲရွေးထားလိုက်မယ်နော်ဒီကောင် next သွားမယ် next သွားပြီးတော့ဒီမှာပေါ်လာပြီ USB အဲ့တော့ကျွန်တော်တို့ဒီထဲမှာပဲဒီကောင်ကို download လုပ်မယ်ပေါ့နော်အဲ့တော့ဒီဟာလေးကြတော့ဟောပေါ့မိတ်ဆွေတို့ internet ပေါ်မှာမူတည်တာပေါ့ internet ကောင်းရင်ကောင်းတယ်လို့ကမြင်တယ်ပေါ့ internet နည်းနည်းနီးတယ်ဆိုရင်လည်းကြာမယ်ပေါ့နော်โอเคဒီဟာလေးကတော့နည်းနည်းကြာမယ်ဗျဒီကောင်ကိုကျွန်တော်ကြော်လိုက်မယ်နော်တခါလေးဗီဒီယိုတအားရှည်သွားမှာဆိုလို့โอเคရတော့မယ်69ရှိပြီဒါလေးကတော့အနည်းဆုံးမိနစ်20လောက်တော့ကြာတယ်โอเคအဲ့တော့ပြီး finish ကိုနှိပ်လိုက်ပါအဲ့တော့အဲ့ဒီ USB လေးကိုပေါ့နော်တစ်ချက်လောက်ထုတ်ပြီးတော့ပြန်ထည့်လိုက်ပါအဲ့ဒါမှတော့ Windows ဆိုပြီးတော့ပြလိုက်မယ်โอเคအဲ့တော့ဒီ PC ထဲဝင်ပြီးကြည့်ကြရအောင်ဒီမှာသလားဒီမှာ Windows image လေးပြထားတယ်အဲ့ဒါဆိုတော့ကျွန်တော်တို့ Windows install လုပ်ဖို့အတွက် BIOS ထဲဝင်စရာမလိုတော့ဘူးเนาะအခုနောက်ပိုင်းကွန်ပျူတာတွေဆိုရင် BIOS ထဲဝင်စရာမလိုဘူးကျွန်တော်ဒီမှာပြမယ်နော်
ဟောဒီ power လေးနှိပ်ပြီဆိုဒီမှာဒီ restart တွေ့လားဒီ restart ကိုလေဒီ shift လေး shift clock နှိပ်ပြီးတော့ဗောနော် restart ကိုနှိပ်လိုက်ပါအဲ့တော့သူကဒါမျိုးပုံစံလေးပြလိုက်မယ်အဲ့တော့ဒီမှာတခါတည်းကိုယ့်ရဲ့ဟောဗောနော်ဒီ USB ကိုရွေးလို့ရတယ်ဒီမှာ use a device တွေ့လားဒီမှာဒီကောင်ရွေးလိုက်ဗျာရွေးပြီးတော့ဒီမှာဟောဒီ USB ဆိုတဲ့ဟာဗောနော်ဒီ EFI USB device ဗောနော်ဒီကောင်ကိုရွေးလိုက်ပါအေးနည်းနည်း zoom ယူလိုက်မယ် okay အဲ့တော့အင်္ဂလိပ်ပဲ United States ပဲရွေးလိုက်မယ်ဒီမှာလည်း United States ပဲအဲ့တော့ဒီမှာ US ရွေးပြီးတော့ next နှိပ်မယ် next နှိပ်ပြီးဆို install now နှိပ်မယ်အော်ဒီနေရာမှာကျတော့ရွေးတဲ့နေရာပေါ့နော်အဲ့တော့ကို့မှာ home ရှိရင် home ရွေးလို့ရတယ် pro ရှိရင် pro ပေါ့နော်ကျွန်တော်မှာ pro ရှိတယ်ဆိုတော့ကျွန်တော် pro ရွေးလိုက်မယ်ပြီးတော့ next နှိပ်လိုက်အဲ့တော့ဒီမှာဒီကောင်လေး check လုပ်လိုက်ပါ match လိုက်ပါပြီးတော့ next နှိပ်လိုက်ပါဟောဒီမှာကျ custom ကိုသွားမှာပေါ့နော် custom ကိုသွားမယ်ဒီမှာဟောဒီအပိုလေးတွေရှိရင်ပြစ်လိုက်လို့ရတယ်ဒီလို partition များနေပေါ့နော်ဒီကောင်လေး delete လုပ်လိုက်ဗျာဒါမျိုးပူနေပေါ့နော်ပြစ်လို့မရအောင်ပြစ်လို့ရတယ် okay အဲ့တော့ကျွန်တော်တို့ဟောဒီမှာ install လုပ်မယ်နော် window ပေါ့နော်ဒါကျွန်တော်ရဲ့အကယ်လို့ဒီထဲမှာဒီထဲအကုန်လုံးဖြတ်ချင်တယ်ဆိုဒီမှာ format ချလိုက်ပါ format ချပြီးကျွန်တော်လုံးဝဟိုဖြစ်သွားပြီ format ဖြစ်သွားပြီပေါ့နော်အဲ့ဒါဒီကောင်ကိုပဲယူပြီးတော့ next နေပြီပေါ့နော် partition မခွဲတော့ဘာကြောင့်လဲကျွန်တော် SSD ဆိုတော့ SSD က partition မခွဲစရာမလိုဘူးပေါ့ okay ဒီကလေးနည်းနည်းကြာမယ်ဆိုတော့ကျွန်တော်ကြော်လိုက်မယ်နော်ကြာတော့မကြာဘူးပါပေါ့10 minute ပေါ့ okay ဒါလည်းပြီးသွားပြီokay window 11လို့ပေါ့နော်အဲ့တော့ United States ယူလိုက်မယ် keyboard US ယူလိုက်မယ် skip လုပ်မယ်
ဒီမှာနာမည်လေးပေးလို့ရပြီကွန်ပျူတာကို ch th အဲ့တော့ဒီမှာ next name ပဲ set it for personal use ဒီကောင်လောလောဆယ် offline အကောင့်ယူမယ်နော် skip for now name ပဲ entire name ကနာမည်တူလို့မရဘူးလေ PC နာမည်နဲ့ကျွန်တော်နာမည်တူလို့မရဘူးလေ password မထည့်တော့ဘူးဒီဒါလေးတွေပိတ်လိုက်မကြိုက်ဘူးဒီ Microsoft ကျွန်တော် spy လောက်တာမကြိုက်ဘူးအဲ့တော့ဒါပဲပေါ့နော်ဒီ Windows 11ကိုဘယ်လို install လုပ်ရမယ်ဆိုတဲ့ဟာပေါ့နော်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်